ဒါပေမဲ့တတိပွဲစဉ်၃ရက်ပထမဦးဆုံးရှင်ပြိုင်မဲ့ဝါသနာရှင်ကိုခင်မင်စွာဖြင့်စင်မင်းမို့ဖိတ်ခေါ်အပ်ပါတယ်ခင်ဗျာပိတတိအားလုံးနဲ့မင်္ဂလာပါရှင်ဟေးမင်္ဂလာပါဟေးမနိစန္ဒရေနာမည်လေရောတမီးနာမည်ကတော့ယွန်းနတီပိုင်ဖြစ်ပါရဲ့ရှင်ယွန်းနတီပိုင်တမီး level 2တော့ပါဆင်းနေပြန်ခဲ့တာလေတမီး level 2မှာမင်းချင်းမစစ်လို့လားဆိုတဲ့ချင်းလည်းပထမဆုံးရရှိခဲ့ပါရဲ့ရှင်ဟုတ်ပါပြီအခုတော့ဗာချင်းနဲ့ပြန်ပြီးလို့စိတ်ကူထားတယ်အခုတေးရေဖဖို့ဦးရဲ့နိုင်စင်ရေးတားပြီးတော့မူရင်းဆိုရှင်ဖဖွားဒေါ်တင်းနဲ့ပြီးဆိုထားပြီးတော့ပြန်လိုက်ပြီးဆိုထားတာကတော့ဖဖွားမမအင်းနဲ့နေတော့ဖြူတီဖြစ်ပါရဲ့ရှင်ဟုတ်ပါပြီသတိပြီးဆိုရှင်တိုင်းနဲ့တချင်းလေးကတော့ရှင်မိုးကြီးလို့အမည်ရပါရဲ့ရှင်ရှင်မိုးကြီးအမည်ရှင်ရောင်မိုင်းအကောင်းမင်းနဲ့ကွာစိတ်ကဲဒီအကောင်ကြီးပြောင်းလာတယ်လို့ဆူတောင်းပါလေ။ရေးစနေပြပါလို့ရှင်။အားလုံးပြူတာသမီး။မဲမဲမဲခွေးမွေးပြွန်။ရှင်ပြေရွေးရင်ပါ။အာ
ရှင်ဒီကချင်းကဘယ်ကဘယ်စစ်တချင်းသမီးရဲ့သမီးရဲ့ရန်ကောင်းတာပဲကျေလေး6ပွင့်တော့မရတယ်ဗျာနော်ကဲသမီးဖြစ်ချင်တဲ့ဆန္ဒတွေပြောပါစေအဆိုတော်ကြီးဖြစ်ပါစေလို့ဦးဟာတန်းကြီးတော်ဆုတောင်းပေးပါတယ်ဦးတို့ပြည့်စုံနဲ့ပြည့်စုံပါစေရှင်ဒီပြည့်ပါရင်ဒီမကြီးကွင်း